အလုံးမဲမင်္ဂလာပါချင်းရက်ဒူအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရီဒီကနေ့2024ခုနှစ်အပြည့်လ29ရက်နေ့အတွက်ခုံနုံတန်ချင်းရက်ဒူရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရီကျွန်မကတော့ဆာမဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အိန္ဒိယမြန်မာနဲ့ဆက်ပိတ်ပြီးမှုကိုအိန္ဒိယဘက်ကပြန်လည်ရုပ်သိမ်းလိုက်ပြီးရီဇိုကသာနဲ့ဆက်ကိတ္တာပြန်လည်ဖွင့်ပေးတဲ့သတင်းမင်းတပ်ဝမ်ဒူးစစ်ရုံကိုစစ်ကောင်စီဘုံကျဲတိုက်ခိုက်တာကြောင့်စေကူတာမှုခံယူနေတဲ့ပြည်သူ၄ဦးသေဆုံးက15ဦးထက်မနည်းတန်ရအပြင်းထန်ရရှိတဲ့သတင်းနဲ့စစ်ရေးတင်းမာနေတာကြောင့်ကလေးမြုံနယ်မြောက်ပိုင်းကခြေရွာတွေကိုစစ်ကောင်စီတပ်ဖွဲ့ကစက်တိုက်မီးရှို့နေစတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်အခုအဦးဆုံးတင်ဆက်ပေးမယ့်တည်ရင်ကတော့အိန္ဒိယမြန်မာနှစ်နိုင်ငံကြားနှင်ဆက်ချက်ကြောဝင်ထွက်သွားလာခွင့်ပေးပြီးမှုကိုအိန္ဒိယဗဟိုအစိုးရကပြန်လည်ရုပ်သိမ်းလိုက်ပြီးဧပြီလ25ရက်နေ့မှာပြန်လည်ဖွင့်ပေးလိုက်ပြီလို့သိရပါတယ်။အိန္ဒိယနိုင်ငံမှာပြည်သူ့လွတ်တော်ရဲကောက်ပွဲကျင်းပမှုကိုအကြောင်းပြကအိန္ဒိယမြန်မာအမှတ်နှစ်နှင်ဆက်ကုံသွေးရေးစခန်းတည်ရှိရာရီဇိုကသာချစ်ဂျီရဲ့တရားကိုဧပြီလ18ရက်နေ့ကနေ19ရက်နေ့အထိပိတ်ပင်ခဲ့တာပါ။ရွေးကောက်ပွဲကျင်းပပြီးစီလို့အပြည်လ20ရက်နေ့မွန်လွယ်ပိုင်းမှာတော့ရီဇိုကသာချစ်ဂျီရဲ့တရားကိုပြန်လည်ဖွင့်ပေးခဲ့ပေမဲ့အိန္ဒိယပြည်ထောင်ဝင်ကြီးဌာနရဲ့အမိန့်အရလူစုကအာဆမ်ရိုင်ဖယ်တပ်ဖွဲ့ကနှစ်နိုင်ငံဝင်ထွက်သွားလာခွင့်ကိုတင်းကျပ်လိုက်ပြီးမြန်မာဖြစ်ချမ်းကကျောင်းသူကျောင်းသားတွေနဲ့ဂျမားရေးဆိုင်ရာအရေးပေါ်အခြေအနေတွေကိုသာချင့်ချက်အဖြစ်နှင်ဆက်ချက်ကြောခွင့်ပြုထားခဲ့ခြင်းဖြစ်ပါတယ်အာဆမ်ရိုင်ဖယ်တပ်ဖွဲ့ကမီဇိုရမ်ပြည်နယ်ဂျမ်ဘိုင်းခရိုင်ထဲကနေဆက်အနီးကျေးရွာတွေမှာရွက်ရွာလူကြီးတွေအုတ်ချုပ်ရီအဖွဲ့တွေကိုခေါ်ယူတွေ့ဆုံကအိန္ဒိယမြန်မာနေဆက်ကိုအေဒီလ20ရက်နေ့ကနေ30ရက်နေ့အထိနားလည်မှုကာလအဖြစ်သတ်မှတ်ကဝင်ထွက်သွားလာခွင့်ပြုထားမှာဖြစ်ပေမဲ့မေလ1ရက်နေ့ကစလို့ပိတ်ပင်သွားမှာဖြစ်ကြောင်းကိုပြောဆိုခဲ့ပါတယ်။သို့တော်လည်းအေဒီလ25ရက်နေ့မွန်းလွဲပိုင်းမှာတော့အိန္ဒိယမြန်မာနယ်စပ်ကုန်းသွေးရေးစခန်းချင်းပြည်နယ်ဖလန်မြို့နယ်ကရီခိုဇာမြို့နယ်မီဇိုရမ်ပြည်နယ်ဂျမ်ဘိုင်ခရိုင်ဇိုခသာချေးရွာသားရီဇိုခသာနယ်စပ်ကိတ်တရာကိုအိန္ဒိယဘက်ကပြန်လည်ဖွင့်လှစ်ပေးခဲ့တယ်လို့မီဇိုရမ်ရုပ်သံသတင်းဌာနအစိုးရကကြေညာထားပါတယ်။အဲ့ဒီနေ့ညမွန်လွယ်ပိုင်းကစပြီးရီဇိုခသာနယ်စပ်ကိတ်တရာကနေတဆင့်နှစ်နိုင်ငံပြည်သူတွေနဲ့ကုန်ပစ္စည်းတွေလည်းရှခင်အတိုင်းပြန်လည်ဝင်ထွက်ခွင့်ရှိပြီလို့သိရပါတယ်။တအပြင်မေလ1ရက်နေ့ကစပြီးနေဆက်ကုံသွေးရေးစခန်းနဲ့နှစ်နိုင်ငံကြားဝင်ထွက်သွားလာလို့ရတဲ့နေဆက်လမ်းကြောင်းတွေအလုံးကိုပိတ်ပင်သွားမယ်လို့ပြောဆိုမှုကိုလည်းအိန္ဒိယဗဟိုအစိုးရကပြန်လည်ရုပ်သိမ်းခဲ့တယ်လို့သိရပါတယ်။အိန္ဒိယမြန်မာနေဆက်ကိုပိတ်ပင်မယ်ဆိုပါကမီဇိုရမ်ပြည်နယ်နဲ့ချင်းပြည်နယ်ကနေဆက်အနီးမှာတည်ရှိတဲ့ဒေသခံပြည်သူတွေရဲ့နေ့စဉ်စာဝတ်နေရေးရှာဖွေမှုအပေါ်အကြီးအကျယ်ရိုက်ခတ်နိုင်တဲ့အတွက်ဒေသခံပြည်သူတွေနဲ့ရရွာအဖွဲ့အစည်းတွေကကန့်ကွက်ခဲ့ကြပါတယ်။မီဇိုရမ်ပြည်နယ်စံဖိုင်းမြို့မီဇိုလူငယ်အသင်း YMA ကလည်းအိန္ဒိယဗဟိုအစိုးရရဲ့နေဆက်ခြံစည်းရိုးခတ်မဲ့အစီအစဉ်ကိုကန့်ကွက်ထားပြီးအဲ့ဒီကိစ္စကိုမေလ၄ရက်နေ့မှာ၎င်းတို့အဖွဲ့အတွင်ဆွေးနွေးကြမယ်လို့သိရပါတယ်။မီဇိုကျောင်းသားသမိတ်က MZB ကလည်းနေဆက်ပိတ်ပင်မှုကိုမလိုလားကြောင်းအာဆမ်ရိုင်ဖယ်တပ်ဖွဲ့ထံတင်ပြခဲ့ကြတယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ချင်းမီနယ်မင်းတပ်မြို့နယ်တိုက်နယ်နှစ်ဒေသဝမ်သူစေယုံကိုစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်စေကူတာမှုခံယူနေတဲ့ပြည်သူ၄ဦးသေဆုံးခဲ့က15ဦးထက်မနည်းမှာတန်ရာအပြင်းအထန်တွေရရှိခဲ့ကြောင်းသတင်းရရှိပါရယ်။အပြည်လ25ရက်နေ့ညနေပိုင်း၄နာရီခန့်မှာမင်းတပ်မြို့နယ်တိုက်နယ်နှစ်ဖက်ကိုစစ်ကောင်စီကတိုက်လီရင်နဲ့2ကြိမ် Y12 အမျိုးအစားလီရင်နဲ့5ကြိမ်ဘုံကျဲခဲ့ပြီးနောက်ည7နာရီခန့်မှာ CDF မင်းတပ်ထိန်းချုပ်နယ်မြေထဲတည်ရှိတဲ့ဝမ်သူစေယုံကိုထပ်မံဘုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ပါရယ်။ညနေ၄နာရီမိနစ်40လောက်မှာတိုက်နယ်နှစ်တနေရာကို Jet Fighter နဲ့2ကြိမ်ဘုံကျဲတဲ့ Y12 လီရင်နဲ့ကတစ်ခါကျဲရင်12လုံးလောက်ကျဲတဲ့အဲ့လိုနဲ့5ကြိမ်လာကျဲတဲ့50ကျော်လောက်ရှိမယ်။7နာရီမှာဝမ်သူစေယုံကိုကျဲတဲ့လူနာဆောင်တက်တဲ့ကို Jet Fighter နဲ့2ကြိမ်လာကျဲတာစေကူတာမှုခံယူနေတဲ့လူနာ၄ဦးသေဆုံးနဲ့15ဦးလောက်ထဏ်ရာရရှိထားတယ်လို့ CDF မင်းတပ်မှပြောရေးဆိုခွင့်ရှိသူ Slide Haum ကပြောပါရယ်။
စစ်ကောင်စီကဝမ်သူစေယုံကိုလေးဆောင်တိုက်ခတ်မှုနှစ်ကြိမ်နဲ့ဘုံ၆လုံးဖြင့်တိုက်ခိုက်ခဲ့ရမှာစေယုံလူနာဆောင်ပေါ်တိတိကျကျရောက်ပြီးအသက်20ကနေ30ကျားရှိတဲ့စေကူတာမှုခံယူနေသူ၄ဦးကိုတည်ဆုံခဲ့ရပြီးတိုင်ရရရှိသူ15ဦးထဲမှာတချို့မှာခြေလက်အင်္ဂါပြတ်တောက်မှုနဲ့တက်ရှတ်တိုင်ရအများပြားလဲရရှိခဲ့ကြောင်းသိရပါတယ်၎င်းတို့ကိုဇေယုံကဆရာတွေကအပြက်အစီးများကြားထဲမှာကဲထုတ်ပြီးမိခင်မဲ့တနေရာမှာစေကူတာမှုပေးနေကြောင်းသိရပါတယ်စစ်ကောင်စီဟာမြေပြင်တိုက်ပွဲဖြစ်ပွားခြင်းတစုံတရာမရှိဘဲဝမ်သူဇေယုံကိုရည်ရွယ်ချက်ရှိရှိလေးဆောင်တိုက်ခတ်မှုပြုလုပ်ခဲ့ခြင်းဖြစ်တယ်လို့စလိုင်းဟောင်းကပြောဆိုပါတယ်ပြည်သူလူထုအပေါ်ကိုရည်ရွယ်ချက်ရှိရှိရဇဝတ်မှုဂျူးလွန်မှုကတော့မင်းတမျိုးနယ်ကအများဆုံးလို့ထင်တယ်တာကဧပြီလထဲမှာကိုလေးဆောင်ထိုက်ခိုက်ခံရမှုက96ခါထက်မကဘူးဖြစ်နေတယ်ပြည်သူလူထုကိုရည်ရွယ်ချက်ရှိရှိဂျူးလွန်နေတာလူနည်းစုချင်းတိုင်းသားတွေအပေါ်မှာလူမျိုးသုံးတပ်ဖြတ်မှုလုပ်ရက်တွေလုပ်နေတယ်လို့ကိုပြောချင်တယ်လို့စလိုင်းဟောင်းကဆိုပါတယ်ဝမ်ဒူးစေယုံဟာမင်းတမြုံနယ်အတွင်းဒေသခံပြည်သူတွေတာမကချင်းပြည်နယ်တောင်ပိုင်းဒေသကမတူပီကံပလက်မြုံနယ်တွေကဒေသခံတွေကိုလည်းစေကူတာမှုပေးနေတဲ့ဇေယုံဖြစ်သလိုမကွေးတိုင်းဖက်မှရောမြိုင်စိတ်ဖြူမြုံနယ်တွေကဒေသခံပြည်သူစကိုင်းတိုင်းထဲကဒေသခံပြည်သူတွေကိုစေကူတာမှုပေးနေတဲ့ဇေယုံဖြစ်ကြောင်းသိရပါတယ်စစ်ကောင်စီဟာအပြည်လ25ရက်နေ့မင်းတမြုံနယ်တိုက်နယ်နှစ်အတွင်းကျေးရွာတစ်ခုရဲ့အနီးဝန်းကျင်ကိုညနေ4နာရီခွဲခန့်မှာချက်ဖိုင်တာနဲ့နှစ်ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့ပါတယ်။ Y12 လေယာဉ်နဲ့လည်း5ကြိမ်လေးဆောင်တိုက်ခတ်မှုပြုလုပ်ရမှာတစ်ကြိမ်မှာဘုံး7လုံးကျဲချတိုက်ခိုက်တာကြောင့်ဘုံးအလုံး50ကျော်အသုံးပြုခဲ့ကြောင်းသိရပါတယ်။အလားတူည10နာရီခွဲနောက်ပိုင်းမှာလည်းတိုက်နယ်နှစ်ထဲက၎င်းကျေးရွာကိုပင်ချက်ဖိုင်တာနဲ့နှစ်ကြိမ်လာရောက်တိုက်ခိုက်ခဲ့တယ်လို့လည်းသိရပါတယ်။အခုတကြိမ်ဘုံကျဲမှုဟာတော်လိုင်းရေးကာလ3နှစ်တာအတွင်းမင်းတပ်မြုံနယ်မှာအပြင်းထန်ဆုံးဘုံကျဲတိုက်ခိုက်ခံရမှုဖြစ်တယ်လို့လည်းသိရပါတယ်။စစ်ကောင်စီဟာမင်းတပ်မြုံနယ်မှာယခုနှစ်3လအတွင်းလေကြောင်းတိုက်ခိုက်မှုအနည်းဆုံး25ကြိမ်ပြုလုပ်ခဲ့ပြီးအရက်သားပြည်သူ10ယောက်သေဆုံးက10ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စကိုင်းတိုင်းကလေးမြို့မြောက်ပိုင်းဒေသကိုစစ်ကြောင်းတိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကကျေးရွာတွေကိုတရွာပြီးတရွာမီးတင်ရှို့နေပြီးကျေးရွာပေါင်း600ကလူနေအိမ်ယာနဲ့ချီမီးလောင်ပျက်စီးခဲ့ရပြီလို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာကလေးမြို့မြောက်ပိုင်းဒေသကိုအပြည်လလက်ဆန်းပိုင်းကစတင်စစ်ကြောင်းတိုးဝင်ရောက်လာကပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေနဲ့လည်းနေ့စဉ်ရက်ဆက်တိုက်ပွဲဖြစ်ပွားနေပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကျေးရွာတွေကိုပါစစ်ကောင်စီကအမီးပတ်ရှို့နေတယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တို့ကပြောပါရီတောက်လျှောက်မီးရှို့တာစစ်ကြောင်းထိုးပြီးမှသူတို့ကိုယ်တိုင်ပဲထိတွေ့မှုရှိရှိမရှိရှိသူတို့ကမီးရှို့တာဖြစ်တဲ့နေရာပဲရှို့မယ်ဆိုရင်တော့သူတို့3နေရာလောက်ပဲရှိမှာအခုကပတ်ချလဲကိုမီးရှို့တာရွာတွေကမီးရှို့တာပဲမြင်နေဘလောက်လောက်မီးတဲ့ပါသွားလဲဆိုတာတပ်ဖွဲ့ဝင်တွေဝင်လို့မရသေးတော့မသိရသေးဘူးလို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တို့ကပြောပါရီအပြည်လဆန်းကစပြီးအပြည်လ26ရက်နေ့အထိကလေးမြုံမြောက်ပိုင်းဒေသကကျင်းကုန်ကြီးဟန်သာရောက်ချုပ်ကွင်းနှမ်းချောင်းဆယ်ကြီးနဲ့ချင်းကလေးအဆက်တီတီမြို့နယ်မိုင်းရွေးကျေးရွာကိုလည်းစစ်ကောင်စီကမီးရှို့ခဲ့ခြင်းဖြစ်ပါသည်စစ်ကောင်စီတပ်ဖွဲ့ရဲ့မီးရှို့မှုကြောင့်ကျင်းကုန်ကြီးရွာကဖျားချောင်း၅ချောင်းအပါဝင်အင်ချေ400နီးပါးဟန်သာကျေးရွာနဲ့ရောက်ချုပ်ကွင်းကျေးရွာမှာအင်ချေ30ကျော်နဲ့မိုင်းရွေးကျေးရွာမှာဖျားချောင်း၂ချောင်းအပါဝင်အင်ချေ50ခန့်မီးလောင်ပျက်စီးခဲ့တယ်လို့သိရပါသည်နန်းချောင်းကြီးရွာမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေဟာအပြည်လ24ရက်နေ့ကစပြီးထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်အပြည်လ25ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ဖွဲ့ကကြီးရွာကိုမီးရှို့ကအင်ချေဘလောက်လောင်ကျွမ်းပျက်စီးသွားတယ်ဆိုတာကိုတော့မသိရသေးပါဘူး။ဒါအပြင်အပြည်လ26ရက်နေ့မနေ့ပိုင်းမှာလည်းဆယ်ကြီးရွာကိုစစ်ကောင်စီကမီးရှို့ခဲ့ပြီးအသေးစိတ်အခြေအနေကိုတော့မသိရသေးပါဘူး။ဆယ်ကြီးရွာမြောက်ပိုင်းကစာတင်ကျောင်းဖက်မှာလည်းအခု3နေရလောက်မီးခိုးထွက်တယ်များလာပြီးမြေပြန်ရှို့တယ်ပြီးခဲ့တဲ့တစ်ခေါက်ကတအိမ်လောင်သွားတယ်အခုခေါက်မှာတော့များမဲ့ပုံပဲအခုစစ်တပ်တွေကအဲ့ဒီမှာပဲရှိနေသေးတယ်လို့ဆယ်ကြီးဒေသခံတူဦးကပြောပါတယ်ပြီးခဲ့တဲ့မလ19ရက်နေ့ကလည်းကလေးမြုံမြောက်ပိုင်းကပြင်းခုံလေးစီရွာကိုစစ်ကောင်စီတပ်ကမီးရှို့ခဲ့ပြီးအင်ချီ200ကျော်မီးလောင်ပျက်စီးခဲ့ပါတယ်ကလေးမြုံမြောက်ပိုင်းမှာစီရဲတင်းမာနေစေဖြစ်တာကြောင့်ကလေးလက်ပံချောင်းကာလမပေါ်ရှိပြည်တော်သားတာယာကုန်းစမိတ်မြောက်ချောတော်ပြင်းတော်ဦးညောင်ဦးပြင်းကုံကြီးမော်စီဆယ်ကြီးမိုင်းနွယ်နန်းချောင်းစတဲ့ကျေးရွာတွေကထောင်နဲ့ချီပြည်သူတွေဟာကလေးမြုံနဲ့အိန္ဒိယမြန်မာနယ်စပ်ဖက်သို့ထွက်ကြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဟာကလေးမြုံနယ်မြောက်ပိုင်းဖက်သို့တပ်ဖွဲ့အင်အားတွေထပ်မံဖြည့်တင်းနေတယ်လို့လည်းကလေးမြုံတွင်စစ်ရေးစောင့်ကြည့်နေသူတွေထားမှသိရပါတယ်ရှင်
ဟုတ်ကဲ့ပါအခုလိုနားတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခုံနုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်